ကိုမစပြီးတော့ ID industry ကိုဝင်ကျင်တယ် ID ကိုစိတ်ဝင်စားတယ်ဒါပေမဲ့ဘယ်ကစလောက်မှမသိဘူးဒီ UK ကပေးရဲ့ degree တခုကိုလည်းလိုချင်တယ်local မှာပဲတက်ချင်တယ်ဆိုရင်တော့ကျွန်တော်လိုမျိုးပေါ့ NCC program ကိုရွေးချက်တက်ရောက်ဖို့အတွက်အကြံပြုချင်ပါတယ်ပြီးတော့အိမ်မက်တွေကိုအကောင့်ထဲဖော်ပြီးနိုင်တဲ့အတွက်ကြောင့်ရောတွင်ငယ် college ကိုရောရွေးချက်ဖို့အကြံပြုချင်ပါတယ်ခင်ဗျအားလုံးပဲမင်္ဂလာပါရှင်ဒီနေ့မှာဆိုရင်တော့အမားတို့တွင်ကေက level 3ပြီးမြောက်အောင်မြင်သွားပြီးတော့ level 4ဆက်လက်တက်ရောက်နေတဲ့ကျောင်းသားနဲ့မိတ်ဆက်ပေးမှာပဲဖြစ်ပါတယ်ရှင်ပထမဆုံးအနေနဲ့မောင်လေးရဲ့နာမည်လေးလက်ရှိတက်ရောက်နေတဲ့ batch လေးပြပြပေးပါအောင်နော်ဟုတ်အားလုံးပဲမင်္ဂလာပါကျွန်တော်နာမည်ကတော့မောင်အောက်ကမောင်ဖြစ်ပါတယ်ကျွန်တော်လက်ရှိ Trinity College မှာ NCC program ကို level 4 batch 16မှာတက်ရောက်နေတဲ့ကျောင်းသားတစ်ယောက်ဖြစ်ပါတယ်โอเคဒီ NCC program ကိုပေါ့နော်မောင်လေးအနေနဲ့ဒီ Twinkle မှာရွေးချယ်တက်ရောက်ဖြစ်ခဲ့ပုံလေးကိုလည်းပြပြပေးပါအောင်နော်ဟုတ်ကျွန်တော်စစချင်းဒီ ID industry ရဲ့ဝင်ကျင်တယ် ID ကိုစိတ်ဝင်စားရဲဆိုတော့ကျွန်တော်မှာ ID နဲ့ပတ်သက်ပြီးတော့background လည်းမသိဘူးပေါ့မရှိဘူးပေါ့နော်အဲ့တော့ကျွန်တော်ID ကိုစဝင်မယ်ဆိုတော့နည်းနည်း strong ဖြစ်မဲ့ diploma တော့မဟုတ် degree မျိုးကိုလိုက်ရှာတော့ NCC program ကိုတွေ့ရပေါ့နော်တွေ့ရောဒီ local ထဲမှာ NCC program ကိုတက်လို့အဆင်ပြေမဲ့အကြောင်းကိုရွေးချယ်တဲ့အခါမှာဒီ Trinity College ကနေပြီးတော့ကျွန်တော်ဖြစ်ချင်တဲ့အိမ်မက်တွေရောကျွန်တော်ဖြစ်ချင်တဲ့အရာတွေကိုအကောင့်ထဲပေါ်ပေးနိုင်မယ်လို့ယုံကြည်ရတဲ့အတွက်ရွေးချယ်တက်ရောက်ဖြစ်ခဲ့ရပါဗျဟုတ်ကဲ့ရှင်မောင်လေးနေနဲ့ပေါ့နော်အခု level 3လည်းပြီးပြီ level 4လည်းဆက်တက်နေရဆိုတော့ပေါ့နော်ဒီတင် जा ရေးပိုင်းနဲ့ပတ်သက်ပြီးတော့ပေါ့နော်ဥမာ assignment ရေးတဲ့အချိန်တွေ exam ဖြည့်တဲ့အချိန်တွေမှာပေါ့ဘယ်လိုမျိုးအတွေ့အကြုံတွေရခဲ့တယ်ဆိုတာကိုလည်း sharing လုပ်ပေးပါအောင်နော်ဟုတ်ကျွန်တော် level 3စတက်တော့ကျွန်တော်မှာ assignment နဲ့ပတ်သက်ပြီးတော့ဗာ experience မှမရှိဘူးဗျအဲ့တော့ assignment ရေးရတဲ့အချိန်မှာနည်းနည်းလေးရောရင်တုံနေပေါ့နော်ဒါပေမဲ့ Twinkle ကဆရာတွေရောဆရာမတွေရော PPCC နဲ့တေချာကိုဂိုင်းတွေဖြည့်ရှင်းပေးပါရဲ့ဗျ on site ဆိုလဲ on site အလျောက် Zoom နဲ့ဆိုလဲ Zoom ကနေပြီးတော့တေချာကိုချီမီနဲ့ဖြည့်ရှင်းပေးပါရဲ့ဗျဟုတ်ကဲ့ရှင်မတို့ဒီတင် जा ရေးပိုင်းနဲ့ပတ်သက်ပြီးတော့ဆရာဆရာမတွေအတွက်ကောင်းပါလိမ့်နေနဲ့ဘယ်လိုမျိုး feedback လေးပေးခြင်းသေးလဲရှင်ဟုတ်တင် जा ရေးပိုင်းနဲ့ပတ်သက်ပြီးတော့ဆရာဆရာမတွေကမြန်မြန်ဆဆ feedback ပေးစရာမရှိပါဘူးဗျအကောင်လုံးကအဆင်ပြေပါရဲ့ဗျဟုတ်ကဲ့ရှင်မောင်လေးနေနဲ့ပေါ့နော်အခုလက်ရှိကကြတော့ academic ဘိုင်းကိုဆက်သွားနေရဆိုတော့လေနောက်ပိုင်း career ဘက်ကိုသွားမယ်ဆိုရင်ရောဘယ်လိုဘိုင်းကိုသွားမယ်လို့ရွေးချယ်ထားသေးလဲရှင်ကျွန်တော်ကတော့ဒီကိုယ့်ရဲ့ academic ဘိုင်းကိုရောနည်းနည်းပညာဆောင်အောင်လို့ဖြည့်ဖို့အတွက်ကျွန်တော် level 5သို့မဟုတ် level 6 degree ကိုTrinity College မှာပဲဆက်တက်ဖို့စီစဉ်ရှိပါရဲ့ဗျဒါပေမဲ့ကျွန်တော်သွားမယ့် career ကတော့ cyber security ဆိုတော့career တစ်ဖက် academic တစ်ဖက်နဲ့သွားဖို့စီစဉ်ရှိပါရဲ့ဗျနောက်မိကုန်းတစ်ခုကကြတော့မောင်လေးအနေနဲ့ပေါ့နော်ဒီလိုမျိုး junior အခုမောင်လေးလိုမျိုးပေါ့နော် level 3 4တက်မဲ့ junior အကြောင်းသားလေးတွေအတွက်ကောဘယ်လိုမျိုးတွေပြင်ဆင်သင့်တယ်လို့အကြံပေးခြင်းသေးလဲရှင်ဟုတ်အခုမှစပြီးတော့ ID industry ကိုဝင်ကျင်တယ် ID ကိုစိတ်ဝင်စားရဲဒါပေမဲ့ဘယ်ကစလောက်မှမသိဘူးပြီးတော့ဒီ UK ကပေးရဲ့ degree တခုကိုလည်းလိုချင်တယ်local မှာပဲတက်ချင်တယ်ဆိုရင်တော့ကျွန်တော်လိုမျိုးပေါ့ NCC program ကိုရွေးချက်တက်ရောက်ဖို့အတွက်အကြံပြုချင်ပါတယ်ပြီးတော့ NCC program မှာဆိုရင်လည်းကျောင်းတွေအများကြီးရှိရပေါ့နော်ဒါပေမဲ့ဒီ Trinity College ကနေပြီးတော့PPCC နဲ့ခေါ်ပြီးတော့ကိုယ့်ရဲ့အိမ်မက်တွေကိုအကောင့်ထဲပေါ်ပြီးနိုင်တဲ့အတွက်ကြောင့်ရော Trinity College ကိုရွေးချယ်ဖို့အကြံပြုချင်ပါတယ်ခင်ဗျရှင်နောက်ဆုံးမိကုန်းတစ်ခုအနေနဲ့ပေါ့နော်အမတို့ဒီ NCC program မှာမောင်လေးအနေနဲ့ဖြည့်ဆွတ်ခြင်းနဲ့ပေါ့နော်အချက်လက်လေးတွေကြံပြုချက်လေးတွေလည်းရှိသေးလားရှင်ဟုတ်ဖြည့်ဆွတ်ခြင်းနဲ့ကြံပြုချက်ကတော့အထူးတလဲရမရှိပါဘူးဗျအရာရာဆင်ပြေပါရဲ့ဗျကဲရှင်အခုလိုမျိုးဖြည့်ချပေးရတဲ့အတွက်အမတို့တင်ခဲ့ရတယ်လည်းကျေးဇူးအများကြီးတင်ပါတယ်ရှင်